မြစ်ကြီးမြစ်ကြီးတွေကကွာတန်ရောရှင်ဖြစ်နေတယ်မြစ်ကြီးတွေနားနေဒီကောင်းနေအဲ့ဒါဝိပါကဝက်အဲ့ဒီမြစ်ကြီးတွေနားနေကကွာတန်ရောရှင်ဖြစ်နေတယ်အဲ့ဒီဝိပါကဝက်ကြောင့်ဣရိတာဝက်ဖြစ်တယ်မြစ်ကြီးနဲ့အရှင်းနဲ့မြင်ရရင်တန်ရောရှင်ဖြစ်သွားတယ်။နားနဲ့ကြားရင်လည်းတန်ရောရှင်ပဲ။ကျင်းစဒုပြန်ပြိစ္ဆာဥပ္ပစ္စတိတန်ရောရှင်နာဆိုတာကဓမ္မနုပါဒနာကတန်ရောရှင်ဖြစ်သွားတယ်။ပြိစ္ဆာသမုပါဒနာဝိညာဉ်ဖြစ်တယ်။ဝိညာဉ်ရဝိညာဉ်လည်းအဲတန်ရောရှင်မယ်မျက်စိကမြင်နေအမြင်ကနားကကြားတယ်အဲ့ဒါကတန်ရောရှင်လေတန်ရောရှင်ဖြစ်တယ်အဲ့ဒါဝိပါကဝုကကိလေသာဖြစ်တယ်ဆိုတဲ့သူကမျက်စိတွေနာလေဘုရင်ပြိလိတာဝဲပြိလိတာဝဲနဲ့သောသောပြီးပြည့်သမလို့ပြင်းပြိလိတာကြီးကစောမိုးတယ်အဲ့ဒါကြောင့်ဩဃလို့ခေါ်တယ်ဩဃ၄ပါးလို့ခေါ်တယ်အဲ့ဩဃ၄ပါးကတော့သမာဓိတိတဲ့နေမှာပြောပြောပြက်လို့ရမှာဝါဇောမောရယ်ဣလိဓာရီကဇောမောရယ်လက်နဲ့ပြီးနဲ့ကိုယ်ဝန်းထဲမှာဇောမောတော့ဘယ်လိုဖြစ်တော့ဆိုတော့ကာယကံဝစီကံမနောကံဖြစ်တယ်ဣလိဓာရီဇောမောရယ်အော်တယ်မခံခြင်းနဲ့မခံခြင်းနဲ့အော်တယ်စိတ်ဆိုးတယ်စိတ်တူတယ်အဲအာကိလေသာဝိပါကဝုဒ္ဒဖြစ်တာဝိပါကဝုဒ္ဒဖြစ်တာအဲဝိပါကဝုဒ္ဒမှာငါတူတွေပါလေအဲဒါကြီးဘယ်လိုဆိုင်မျက်စိတွေငါတွေနှာခေါင်းတွေကိုယ်တွေစိတ်တွေအဲဒါကဝိပါကဝုဒ္ဒဥပါကဝတ္တဣရိတာကိုဖြစ်စေတယ်အဲလာကောင်လောကသက္ကူကလည်းလောကပဲသုတလောကမနောလောကအဲဥပါကဝဲငါမဟုတ်ဘူးငါတို့ဖြစ်နေအဲ့ဒီငါကအယောင်ဆောင်ငါအဲ့ဒီငါအပြင်ကဝိညာဉ်ငါရှိသေးတယ်အဲ့ဒီဝိပါကဝတ်ဖြစ်လို့ပြင်ကိလေသာဝတ်ဖြစ်တယ်ဝိပါကဝတ်သာဖြစ်လေပါဝိပါကဝတ်သာဖြစ်လေပါကိလေသာဝတ်ဟာဖြစ်သည်ကိလေသာဝတ်ဟာဖြစ်သည်ဝိပါကဝတ်ကိုကကိလေသာပါနေတန်ရောရှင်ပါနေတယ်မျက်စိငါရရပါလေကြည့်ခြင်းနဲ့မျက်စိမညာဥစဉ်ပါလဲလောကကြီးဖုံးဆုံးသွားတယ်ဘာရင်းနဲ့အဲ့ဒီဖြစ်သွားတယ်အဲမျက်စိဒီနာရီကဘုရပကဝဲသူကစိတ်ဆိုးတယ်စိတ်တူတယ်မခံခြင်းဘူးလိုခြင်းနဲ့တော့တန်ရောရှင်တွေကအဲဒီဝိပါကဝတ္တကိုတန်ရောရှင်နေဖြစ်နေတယ်အဲ့ဒါဂရိထားမှာအဲ့ဒါသမာတတိအဲဂရိထားအဲ့ဒါဒီကောင်မှနိုင်နေသုံးဖို့လည်းမနိုင်ဘူးတတိရာမရှိလို့ရှိရင်တော့ကာယီမှာအရှင်းကြီးမှာလည်းဗကိတ်ကလည်းမမရှိဘူးဆိုတော့ကာယီလိုပဲဒါနဲ့တိုင်းတော်ဒီကံနေကအခါရအကုန်ကောင်းကြတော့တာပဲ။ကာယကံ၊ဇီကံ၊မနောကံ
ตันต้องยันไอ้ยามมันต้องยันเอาตาลังสีกันมันรอกันตับบาทรอดตาเต็งเอาอภิษฎต้องยันเนี่ยสักกี่ที่ตาจันต้องยันเนี่ยตายกันสีกันมันรอกันอ่ะกี่ที่ตาจันคิดเดียวอามาตาพิริตาจาพิริวาพิริตาจาพิริวากรรมวุฒาพิริตีกรรมวุฒาพิริตีพิริตาวุฒิโลกรรมวุฒิเดรู้ไหมมโนเรมังหาเรตุเวมขันธ์เจนาเรขันธ์เจนาเรตุกะนากะอะไรอะไรตัญโยเสนโซราเรย่อราเรมขันธ์เจนาเรပါပြစ်တာတော့ဆိုတော့အဲတာကံဇီကံမနောကံတောင်းကြတာတာကံဇီကံမနောကံအဲပြိတိတာကြောင့်ပြိတိတာမရှိမှအဲဒီတာကံဇီကံမနောကံမတောင်းကြဘူးအာပြိတိတာဘုရားတောင်းကြတယ်ငါမဟုတ်ပြိတိတာဘုရားပါတော့ပြိတိတာဘုရားပဲငါမဟုတ်ဘူးဒါပေမဲ့ငါလို့ဆွဲလာနေဣဒ္ဓဘောကငါငါကိလေသာလို့မှမတော့မပြောဘူးဒါပဲငါလို့ပဲသူကတွေ့လန်းဣလေသာလည်းမာနဲ့သူငါကပါတာကိုမိစ္ဆာဒိဋ္ဌိလောဘဒေါသမောဟမာနဣဒ္ဓမသိယဝိသိကိစ္စာထိနာဥဒ္ဒစ္စလည်းပြန်လာပါပြီတော့နဲ့အဒီရိကနုတ္တပအကိလေသာဣလေသာကိုဝန်းနဲ့ရှိတာလည်းရေးထားမကောင်းတာတွေဟာပိလေတာလည်းအဲပိလေတာဖြစ်မှတိုင်ကောင်စီကမနောကံဟောကမ္မဝုဖြစ်တယ်ပိလေတာဝတ္တာဖြစ်လေပါပိလေတာဝတ္တာဖြစ်လေပါကမ္မဝုဟာဖြစ်သည်ကမ္မဝုဟာဖြစ်သည်ကမ္မဝတ္တာဖြစ်လေပါကမ္မဝုဟာဖြစ်လေပါဝိပါကဝုဟာဖြစ်သည်ဝိပါကဝုဟာဖြစ်သည်အဲမျက်စိကြီးနားရည်နဲ့ကောင်းလို့ရှားရည်ကိုလိုဝန်းထဲကမနောရည်အားကမ္မဝကာကံဇီကံမနောကံနေကြောင့်ဖြစ်နေတယ်တဲ့အဲဟိုသုံးပါးခေါ်တယ်အဲ့ဒီဝသုံးပါးကြီးကအဲ့ဒီဝသုံးပါးကြီးကလက်လေလက်လက်ပြီးဖြစ်တော့သူကဆက်လို့ခေါ်တယ်ဘာခေါ်လို့ဆက်တန်တရားဆက်ဟောဇံဘာရဆက်အဲတန်တရားကြီးကဘယ်ပေါ်မှာလက်ပတ်နေရောကာကံဇီကံမနောကံညာကာလကာကကမ္မဝကံဝိပါကဝကံပိရိတာဝုတ်ပိရိတာဝုတ်ကံဘုဗ္ဗတမာရုံဘုဗ္ဗတမာရေလဆံသာသာဝုတ်သာသာဝုတ်ပိရိတာဝုတ်အဲ့ဒါကိုကိုယ့်ကိုယ်ကိုမသိဘူးလားသိသလားသိပါရဲ့ဗျာအဲ့အဲ့ဒါလေးဘယ်ပေါ်လက်နေလုံးတန်တုံးမတော့ဖြစ်ဟမ်တန်တုံးမလည်းဝတ်ကြည့်ပဲဒီလူကြီးပေါ်မှာလက်နေတာမိမကြီးပေါ်မှာယောက်ျားကြီးပေါ်မှာနဲ့ဒီလိုမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီပေါ်မှာလက်နေလားလားဝဲဝဲကောင်ဝဲကောင်လို့ခေါ်တယ်လက်နေလားအဲ့လက်နေတာကိုဒကမာကြီးတော့ငါလို့မထင်ဘူးလားရှိပါရဲ့ဗျာအဲ့ဒါငါအယောင်ကြောင့်ခေါ်တယ်တကယ်ငါမဟုတ်ဘူးပြိလိတာလို့ဝိပါကလို့မျက်ဖြေတွေငါရည်ပါလေငါတို့တကယ်ကျင်းမနေဘူးလားမနေပါဘူးဗျာမျက်စီတွေကရောငါပဲပြိလိတာတွေလည်းငါပဲစကားပြောတာတွေကလည်းငါပဲလို့ဒီသုံးခုမတင်ဘူးလားမတင်ပါဘူးဗျာအဲ့ဒါဒကမာကြီးတော့မဟုတ်ဘူးဝသုံးမကြီးလှဲ့နေတာမာလှဲ့နေတော့ဝသုံးမလှဲ့နေတာဗျာဒါဝသုံးမလှဲ့နေတာကိုငါလည်းမထင်ဘူးလားမထင်ပါဘူးဗျာအဲ့လိုထင်လို့ရှိရင်တက္ကရာဒိဋ္ဌိရှိတယ်သက္ကာယဒိဋ္ဌိသာပယ်လိုက်ပါသက္ကာယဒိဋ္ဌိသာပယ်လိုက်ပါအာတောင်းကြံတာတွေမရှိသတည်းတောင်းကြံတာတွေမရှိသတည်းကာယကံကလည်းတောင်းကြံတယ်ဝစီကလည်းတောင်းကြံတယ်မနောကံကလည်းတောင်းကြံတယ်အဲ့ဒါငါထင်ပြီးတော့မဖြစ်ဘူးလားဖြစ်သလားဖြစ်ပါရဲ့ဗျာအဲ့ဒီဟာကဒကမာကြီးရောမဟုတ်ဘူးတန်တရားကနှိမ့်ဆက်လာတဲ့ငါအယောင်ဆောင်နေတဲ့ဒိဋ္ဌိငါလေးသိပြီလားဒကမာကြီးရောဘာကြီးရောဆိုအဲ့ဒီကောင်းကြီးတွေသိကြီးလက်ကြီးတွေပေါ့အဲ့ဒါကြီးကိုဓမ္မကြီးတွေမခေါ်ဘူးလားခေါ်သလားခေါ်ပါဘူးအဲ့ဒီပေါ်မလှဲဘူးလားလှဲသလားလှဲပါဘူးအဲ့ငါညတောင်မပြင့်ဘူးလားပြင့်ပါဘူးဝဲဝဲကောခရုဆိုင်တော့ကိုယ့်ကိုယ်ကိုကြည့်ပါ
หัวกะตะคูเอาเวลาหัวตองมาตะคูพออตองมาตะคูหัวมะหุเดอตองมาตะคูโกโกจีบานะคูหัวกะตะหมอกูล่ะหัวกะพระกะตะคูโนမင်းမကြီးကတခုယောက်ျားကြီးကလည်းတခုပေါ့သူကသူကအဲ့ဒီပေါ်မှာလက်မနေဘူးလားလက်နေတဲ့ဘုရားအယောင်ဆောင်ဝတ်ဟုတ်လားဘုရားဘုရားလည်းရှိတော့ဟိုဝတ်ပေါ်မှာလက်နေတာနော်ဘုရားဟိုဝတ်ပေါ်ဟာဒီဝတ်မရှိဘူးလို့ရှိရင်သူကလက်ပြန်ရှိသေးလားဘယ်လိုနေမှထင်တော့အဲ့ဒီဟာအဲ့ဒါဘုရားတိုက်ပါဒီမှာကြီးတော့ပေါ်မှာတောင်းကြနေတာသူ့ကူးနေတယ်ဣလိတာတွေပေါ့လောချင်းနေတာတွေပါဒီညာတွေလောက်နေတာမရှိဘူးလားဖြစ်သလားအဲ့ဒါဆွဲမှအဲ့ဒီဟာကိုငါမတင်ဘူးလားအဲ့ဒီဟာကိုငါအဲ့ဒါကတန်ညာလဲတာနော်ပြက်နော်ပြက်လဲတာနော်တန်ညာနော်အဲ့ဒီတန်ညာကြီးကိုငါထင်းနေတယ်မတင်ဘူးလားတင်သလားအဲ့ငါမတင်တော့ဘူးသူကဝှက်လေတာလို့ဆိုရင်အဲ့တက်တက်ရရှိသေးတာမရှိဘူးလားအဲ့ဒီဟာကိုငါလို့ထင်နေတယ်ရိပ်မိတာကိုယ့်ကိုကြည့်ပါငါမရှိဘူးလားရှိတာအဲ့ဒီလက်နေတဲ့ဟာကြီးကိုငါလို့မထင်ဘူးလားထင်သလားအဲ့ဒါထင်လားအဲ့ဒီငါကဒီကမာကြီးကိုတကယ်ငါကိုဘူးတဲ့အယောင်ဆောင်ငါပေါ်တယ်ဘဝနဲ့လည်းမိမရဲ့ကြားနဲ့ငါကြီးကလည်းရှိသေးတယ်အဲ့ဒါကြီးကိုလည်းငါတငါနဲ့ဒီအပေါ်ကဖြစ်နေတယ်ငါတငါနဲ့မဆောင်ဘူးလားဆောင်လို့သလားဆောင်ပါဗျာအဲ့ဒါဒိဋ္ဌောကခေါ်တယ်ဘာခေါ်ဒိဋ္ဌောကအဲဒိဋ္ဌောကလည်းဆောင်လို့တာမောကလည်းမဆောင်ဘူးလားဆောင်ပါဗျာဘာဝတုံဘာဝတုံဒိဋ္ဌောကဘာဝတာမောကလို့ဒိဋ္ဌောကလို့အဝိဇ္ဇောကလို့အဲ့လိုပြောမှပြရင်ငါနှစ်ခုသာတည်သေးလားမသာပါဘုရားဒီကအယောင်ဆောင်ငါဟောတကယ်ငါဟုတ်ကဲ့လားမသာပါဘုရားအယောင်ဆောင်ငါမရှိရင်ဟောတာကဘာအဝိဇ္ဇာမရှိဘူးဟောမိဘရဲ့ရင်ပြုတ်သွားတာဟုတ်လားမသာပါဘုရားဒီအယောင်ဆောင်ငါကလက်ပတ်နေတယ်မဟုတ်လားမသာပါဘုရားတန်တရားမှာဘုရားကိုကြည့်ပါငေါ်ဘူးလားဟုတ်ကဲ့လားမသာပါဘုရားပေါ်စကူဒီစကူနဲ့ဟောဟာလုပ်ဒီဟာလုပ်နေမရောက်ဘူးလားရောက်သလားဟိုဘွားနဲ့ဒီဘွားနဲ့ဘာရင်ဖြစ်မနေဘူးလားဘာဘွားဟောတန်တရားဆက်ဆက်လဲတဲ့ဆိုဘာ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 လုံးတန်တရားဝတ်ကတည်တာဝတ်ကတည်တယ်တန်တရားဆက်ကန့်ဘွားကိုထောဆောင်တန်တရားဆက်ကန့်ဘွားကိုမသေးအောင်ဆက်အမြောက်ဆက်ပြန်မသေးအောင်ဆက်အမြောက်ဆက်ဟုတ်ကဲ့နင်ချေအတင်းမူလေးရောက်ကဲ့နင်ချေအတင်းမူလေးရောက်အဲ့ဒါလေးကိုကျန်ဟာချပြီးလဲတာမန်တာမူတော့ရဲ့ပုံတော့ဟုတ်ဗလားဟုတ်ပါဘူးအဲ့ဒီဟာလေးကိုဝမမသိဘူးလားသိဗလားမသိပါဘူးငါအခုကြားတာတယ်ကြားတာတယ်ဘာတွေလုံးမြင်တာရောတော့ဘာဝတ်တော့ဟုတ်ပါဘူးနားနာရတော့ဘာဝတ်တော့ဟုတ်ပါဘူးထိရာတွေကဘာဝတ်တော့ဟုတ်ပါဘူးသိသေးကကြံတာတွေလည်းဘာဝတ်တော့ဘူးအဲကြံနေဝင်တယ်မျက်စိနာနာလျာကိုမနာသိသေးနာနာလျာကိုမနာထောက်သွားလားထောက်သွားလားခေါ်ကြဝဟုဖြစ်တည်းခေါ်ကြဝဟုဖြစ်တည်းအဲ့ဒါဝတ်လို့ပြတယ်ဝိပါကဝတ်ဘာဝတ်တော့ဘူးအဲ့ဒီဝတ်ကဘောပါဝင်တန်ရောစဉ်ဖြစ်ဟုတ်ကဲ့လားအဲ့ဒီဝိညာဉ်ပြိဋ္ဌာန်ကြီးဖြစ်တယ်တိဋ္ဌာန်ဆယ်ပါးဘုပ္ပကဝတ္တာရှိတယ်ပါဘုပ္ပကဝတ္တာရှိတယ်ပါမြတ်စွာဘုရားဆိုတဲ့ဘုပ္ပကဝတ်ရှိတယ်နော်ဘုရားမာကြီးတို့လည်းဘုပ္ပကဝတ်ရှိတယ်နော်ဒီပြိဋ္ဌာန်ဘုပ္ပကဝတ်ရှင်တူရလားဘာမှမလုပ်မတူတော့သမာဓိဋ္ဌိတွေသမာတက္ကပါတွေပေါ်ရှိနေပြီဘုရားမာကြီးတို့ကရှိရလားမရှိသေးဘူးအဲ့ဒါရှိအောင်လုပ်အောင်မယ်ဟုတ်တယ်မို့လားဘုသမာဘုသမာကလဲမနေဘူးလားမနေပါဘူးဘယ်ပေါ်မှာလဲကြုံဒီကိုကြီးပေါ်မှာလဲနေရတယ်ဒီကိုကြီးကလည်းဘာကောင်လုံးဒိဋ္ဌိယောက်ျားဒိဋ္ဌိယောက်ျား
အမျိုးယောက်ျားအမျိုးယောက်ျားဘုရားပါဘုရားပါဝေမြတိအောင်မဝေမြတိအောင်မအရင်ကခြားကြတယ်မူလားအယောရဲ့ဒိဋ္ဌိရဲ့ကောင်းကွန်နေမပါဘူးလားပါပါဘုရားအဲ့ဒါတွေကဘာတွေတော့ယောယောအဲ့ကျမငါသူတွေမပါဘူးလားပါပါအယောယောကြဒိဋ္ဌိယောက်ျားယောက်ျားကမနေအောင်တော့မရောက်ပါဘူးဗျာမင်းတို့ရောရောမရောက်ပါဘူးဗျာတိရစ္ဆာန်တွေလည်းနှစ်ကောင်းနေပဲဟုတ်ကဲ့လားပါပါဘုရားတိရစ္ဆာန်တွေကမနေကောင်းတော့မတော်ပါဘူးဗျာရှင်ကမနေကောင်းတော့မတော်ပါဘူးဗျာဒီကတော့ဟောမတော်ပါဘူးအဲ့နှစ်ကောင်းမှာယောယောကြယောဒီအဲ့ဒီမှာလည်းအယောတွေပေါ်မှာဒီတန်မြာကမလဲဘူးလားတဲ့သလားမလဲပါဘူးဗျာအယောမိမအယောယောက်ကြတာညအဲ့ဒါတည်သေးလားမပြောနဲ့မတည်ဘူးပုံးတယ်ဟုတ်ကဲ့လားအဝိဇ္ဇာတွေကပုံးတယ်ဟုတ်ကဲ့လားဘုရားဒီဆုံးဆုံးပုံးတာလို့ပေါ့ဘုံကြီးဆုံးသွားတော့ဘုရားဘယ်ဝါမှတည်သေးလားမပြောပါဘူးဗျာအဲ့ဒီဆက်တာဆက်နဲ့နေတာကဝတ်ဝတ်ကောင်နော်အဲ့ဒီဝတ်ကောင်ကဒကမာကြီးတို့ပေါ်မှာမေးနေတယ်ဘယ်ပေါ်မှာမေးရဲ့ဝတ်ကောင်ပေါ်မှာမေးပါဘုရားအဲ့ဒါသုပါကဝတ်ပြီးရင်ဘာဝတ်ဖြစ်ဆုံးသုပါကပြီးတာဝတ်ပြီးရင်ဘာကုသိုလ်ဖြစ်ဆုံးသုပါကကာမဝတ်ပြီးရင်ဘာဝတ်ဖြစ်ဆုံးသုပါကသုပါကဝတ်ပြီးရင်ဘာဖြစ်ဆုံးသုပါကအခုမှလားဆိုတော့ကြားလားအမှန်တည်းအစမတည်ဘူးဟုတ်ကဲ့လားမှန်ပါဗျာအဲအဲ့လိုဖြစ်လာတာအခုတော့မတည်ဘူးလားတည်ဗလားတည်ပါဗျာဘုမြတ်ကြီးတွေနားလေဥပကဝေဘာကြောင့်ဖြစ်သရောကာမဝေကာမဝေကာယကသုတ္တအကုသိုလ်မတည်ဘူးလားတည်ပါဗျာသင်္ခါရအဝိဇ္ဇာပစ္စယသင်္ခါရအဲသင်္ခါရပစ္စယဝိညာဉ်အဲအဲ့ဒါဝိညာဉ်နေပဲဒကာမကြီးကဝိညာဉ်ကဥပကဝေဘယ်ကသင်္ခါရကာမဝေဒီအဝိဇ္ဇာပစ္စယကကိလေသာဝေအဲ့လိုမကြည့်ဘူးလားကြည့်ပါဘူးအဝိဇ္ဇာပစ္စယသင်္ခါရပစ္စယအဲ့ဒါပဲဝိညာဏပစ္စယအဝိဇ္ဇာဟုတ်ဘူးလားဟုတ်ပါဘူးအဲ့လိုလဲအဲ့ဒါဝိဇ္ဇာလဲတာဆက်ခေါ်တာပေါ့လဲတာကိုတန်အဲ့လိုလဲသွားနေအောင်တန်တရားလို့ခေါ်တယ်တန်တရားဆက်ဝိဇ္ဇာကျက်ကျက်ဝင်ဟုတ်ကဲ့အဲ့ဒီကိုကြီးကဘုလို့ပေါ်မှာနေသရောအဲ့ဒီမာကြီးတို့ပေါ်မှာနှစ်ခုပေါ်မှာနေတယ်နော်အဲစိတ်ကလည်းဘဝလည်းငါအယောကိုလည်းပါလည်းငါအဲ့ဒီဝတ်ကိုလည်းအဲဝတ်ငါကြီးကဘိုးဆိုးနေတာဝတ်ငါကြီးကလှဲ့တယ်ဝတ်ကြီးဟိုအယောငါကြီးကလှဲ့လို့ဖြစ်သေးလားဟုတ်ပါဘူးဟိုကအပေါ်ဝါလေးကနင်းနေအဲ့ငါကငါရောင်ဆောင်လို့ခေါ်တယ်ဘာလို့ဆုံးငါရောင်ဆောင်ငါရောင်ဆောင်ငါနှကောင်ငါရောင်ဆောင်ငါနှကောင်သံဃာတိတိသူတော်တိသံဃာတိတိသူတော်တိတရားတိမှာတရားတိမှာအဲ့ဟံကငါခေါ်တယ်ဘသူကဘယ်ဝါကဆိုတာတွေကအဲ့ဒါကဒိဋ္ဌိငါတွေဝဲဝဲဝဲငါတန်တရားဝဲငါအဲ့ဒီဝတ်ပြီးဟိုလည်းဓမ္မကြီးတော့ငါလို့မှတ်တယ်အဲ့ဒီဝတ်ကငါလို့မမှတ်လို့ရှိလို့ရှိရင်တက္ကရာဒိဋ္ဌိမရှိဘူးအဲ့ဒီဝတ်ပြီးပါငါဘုံဝတ်ကလည်းငါတော့ဒကမာကြီးကတက္ကရာဒိဋ္ဌိကဖုံးတယ်ဒိဋ္ဌောကဘာခေါ်လို့ဒိဋ္ဌောကအဝိဇောကအဝိဇောကပြီးတော့တဏ္ဍောကတဏ္ဍောကပြီးတော့ဒီဘဝကြီးရတဲ့ဘဝကဘဝကအဲ့ဒါဩဃာတွေမဆောင်ဘူးလားဆောင်လို့သာဆောင်ပါဘူးအဲ့ဒီဩဃာကြီးတွေကိုတော့ဓမ္မကြီးကငါတို့လည်းလုံနေတာပဲဒိဋ္ဌိမပါဘူးလားပါပါဘုရားဘုသူမရရဲ့မှာသိရတာဘုရားအဲ့ဒီဩဃာကြီးမပါဘူးလားပါပါဘုရားဩဃာကဘာဝတ်တုံးပါပါဘုရားဟုတ်တိအောင်လို့ရတယ်နော်ဩဃာကဘာဝတ်တုံးပါပါဘုရားကဲသိရတာဘုသိရတာဘုဖြစ်ရင်တော့ဘာဝတ်ဖြစ်မှာတော့ပါပါဘုရားကာယကမဇိကမနောကံလို့လည်းခေါ်တယ်သင်္ခါရလို့လည်းခေါ်တယ်မဟုတ်လားဟုတ်ပါဘူးခွာကိလေသာဟုတ်တာအဝိဇ္ဇာလို့လည်းခေါ်တယ်သိစ္ဆာသမုပ္ပါနဲ့ဝေသုံးပါးနဲ့ကအတူတူပဲဟုတ်ကဲ့လားဟုတ်ပါဘူးကိလေသာဝကညအဝိဇ္ဇာကနာဥပါဒါအာသင်္ခါရတော့တမ္မဘဝတော့ကာယကံဒိဋ္ဌိအမနောကံသင်္ခါရ
ဟောရဝိပါကရတော့ဝိညာဉ်ဉာဏ်ရောက်ဆိုတာကတော့ဝိညာဉ်ဉာဏ်ရောက်တော့ဥပါကပြိဿသမုဝါဒသုံးသုံးဥဒ္ဓမထာအခုအပြင်ကအယောင်ကောင်းငါဘောသိပါလားသိပါပါလှုပ်နေတော့ငါငါအဲ့ဒီငါကိုငါထင်းနေသေးတယ်လားဘုရားကသုံးခုလုံးသုံးခုလုံးမျိုးငါကျင်းနေတယ်တကယ်ငါကြီးမှန်တယ်အဲ့ဒီငါကြီးညာကငါကြီးမသိဘဲနေတော့ဘယ်နဲ့ဘုရားကြွတ်မတော့အခုတော့ကြွတ်သွားပြီခါတယ်မြတ်စွာဘုရားကမြည်ကြီးလက်သေးလေးနဲ့ခါတယ်မြည်ကြီးပေါ်လိုက်တယ်ငါတော့တဲ့မြည်ကြီးပေါ်ကမြေကြီးကများတာလက်သေးပေါ်ကမြေကြီးကများတာမှန်ပါမင်းကဘာပေါ်မြေကြီးပေါ်ကမြေကြီးကိုထောက်ထားလို့ရှိရင်ဒီလက်သေးပေါ်ကမြေကြီးဟာမပြောပါလို့ပါဘူးအဲ့တော့ပဲတဲ့ဒီကိရိယာတက္ကရာတည်းကြီးပုံလိုက်လို့ရှိရင်အကုန်မြေကြီးပေါ်ကဟာတော့အကုန်ပုံသွားတယ်နဲ့ကိလေသာတွေမပုံသွားကုန်တာပြောစမ်းပါဘုရားအခုကိလေသာဖြစ်ရင်ဘယ်သူကဖြစ်တာတော့ကိစ္စတော်ဝကြီးကအယောင်ဆောင်ကြီးကဖြစ်တာဘုရားဖြစ်သရောဘုရားဓမ္မကြီးကငါဆိုပြီးနှင်းနဲ့ကကကြီးမဖြစ်ဘူးလားဖြစ်သလားဖြစ်ပါဘူးယောက်ျားကြီးရေပေါ်မှာလေနှင်းနဲ့ကကကြီးမဖြစ်ဘူးလားအဲ့ဒါဘာဖြစ်လို့ဖြစ်တာတော့အဲ့ဒါဘလို့ပြမှာကိစ္စတာဒီမဟုတ်ဘူးလားဓမ္မကြီးတော်လည်းနှင်းနဲ့ကကကြီးမဖြစ်ဘူးလားဖြစ်ပါဘူးဘုရားဖြစ်တာတော့ကိစ္စတာဝတ်ကဖြစ်ဘုရားကျတော့ဘုရားဘုရားဓမ္မကြီးတော်လည်းအဟုတ်မမှတ်ဘူးလားဟုတ်ပါဘူးဓမ္မကြီးတွေကလည်းအဟုတ်မမှတ်ဘူးလားဟုတ်ပါဘူးအဲ့လိုပြောမှကိုသိတာတော့မလို့ခြင်းမသိခြင်းအောင်ဆောင်းဆောင်းနေတာဟုတ်ကလားဟာဘာဝတော့ဘုရားဘုရားအယောင်ဆောင်ငါအယောင်ဆောင်ငါနှစ်ကောင်သောသာငါအယောင်ဆောင်ငါနှစ်ကောင်ကောင်းတဲ့တိသူကိုသိကောင်းတဲ့တိသူကိုသိတရားသိမှတရားသိမှအခုတော့ဖြစ်တာတွေမုန်းတာတွေကဘုသူတွေကဖြစ်တာတော့အယောင်ဆောင်ငါတွေကဖြစ်တာဟုတ်ကဲ့လားအယောင်ဆောင်ငါတွေကဖြစ်နေတာဒါကြီးရဲ့ဒကမာကြီးတော့တကယ်မမှန်ဘူးလားအဘောင်းလို့မှတ်သုံးဆိုတော့တက္ကရာဒိဋ္ဌိခေါ်တယ်အဲ့ဒီသုံးကောင်ကိုငါလို့မှတ်လို့ရှိရင်အဲ့ဒါတက္ကရာဒိဋ္ဌိရှိတယ်ဘုသုံးကောင်းကငါမပါဘုသုံးကောင်းကငါမပါတက္ကရာဒိဋ္ဌိမရှိပါတက္ကရာဒိဋ္ဌိမရှိပါဘုသုံးကောင်းကငါမပါဘုသုံးကောင်းကငါမပါတက္ကရာဒိဋ္ဌိမရှိပါတက္ကရာဒိဋ္ဌိမရှိပါအဲ့ဒီပဋိစ္စသမုပ္ပါဒီကိုပဲငါလို့မလို့ဘူးလားလို့တလားလို့ပါဘူးအဝိဇ္ဇာကြီးရောငါမလို့ဘူးလားလို့ပါဘူးသင်္ခါရာကြီးတွေရောငါမလုပ်ဘူးလားလုပ်ပါဘူးဒီလူတာတဏ္ဍာရီရောငါမလုပ်ဘူးလားလုပ်ပါဘူးအဲ့လိုလုပ်တော့ဘောကာမောဇ္ဇကုသိုလ်ရူပောဇ္ဇကုသိုလ်ဆိုတာတော့မှအဝိဇ္ဇာကပါနေအဝိဇ္ဇာပစ္စယအဝိဇ္ဇာပစ္စယသင်္ခါရာအဲ့ကုသိုလ်အကုသိုလ်ရူပကုသိုလ်ရောအရူပကုသိုလ်ရောအဲ့အဲ့ဓာကြီးအဝိဇ္ဇာကြောင့်ဖြစ်နေတာဒီလေအဲ့ဓာကြီးကိုအစွန်းတစ်ဖက်လုံးပြီးတော့ပယ်ထားရတယ်ဟုတ်ကဲ့လားမှန်ပါပါဘုရားတော့လို့ချင်းသူကကံနေကိုမေ့ပြီးတော့တမာတိရရောပိတိပိတိတုပါဒနဲ့ကောင်းလို့တော့ဘဝကြီးကိုမေ့သွားဟုတ်ကဲ့လားမှန်ပါဘုရားဘောဂကြီးမေ့သွားပြီးတော့ဟောကပညာကဝိညာကဖြစ်သွားတယ်အတိညတကအပညာဝိညာကနေနဲ့အဲပညာမရှိတော့ဘူးလေအခုတော့မှတခါလဲဟောအဟွာစိတ်ကြီးပျောက်သွားလို့ရှိရင်အော်မန်အတက်ရင်း60ကနေပြီးတော့ကိုးနေတာရှင်းနေတာအရွယ်ကအုံနောက်မျိုးအုံနောက်ကြီးကျုပ်သွားလို့ရှိရင်အဲ့ဒီစိတ်ပြည့်ကြတယ်အဲ့လိုကျုပ်သွားတယ်အတိတ်မဲ့သွားဘာမှမသိတော့အခုလိုဒကမာကြီးတွေတောင်းနေတာဟောတယ်လို့ပြန်လူကောင်းဖြစ်လို့နွားကောင်းလို့ခွေးကောင်းလို့ဖြစ်ရင်အဲ့ဒီစိတ်မျိုးမဟုတ်တော့ဘူးဒီအသိမဟုတ်ဘူးဣစ္ဆာလို့ဖို့နဲ့စားဖို့နဲ့အိတ်ဖို့နဲ့ဒီသုံးခုပဲပြီးတော့တယ်ဒါကောင်းကောင်းကောင်းပြောင်းမတော်ဘူးလားမှန်ပါဘူးဘုရားပြောင်းတော့ကိလေသာကြောင့်ကံကပြောင်းသွားကိလေသာပြီးတော့ကံကံပြီးတော့ဝိပါကမလဲဘူးလားလဲလားမှန်ပါဘူးအဲ့ဒါကြီးကိုဒကမာကြီးကငါတို့ဆိုပြီးပြတာတယ်မဖြစ်ဘူးလားဖြစ်သလားဖြစ်ပါဘူးဖြစ်အောင်မလားဖြစ်ပါဘူးအားကောင်းတော့ကောင်းပါဘူး
ငါးညကောင်ငါးရောင်ကောင်ငါးညကောင်ဟောဘုသူပြည်သောကြီးကလည်းတခါရဲ့လူအောင်လူကြီးလောက်တားဘူးလားဟာဟွာရဲ့လူကြီးလောက်တားတယ်အဲ့ဒါကြီးဘုသူပြည်သောကြီးရောနေရာနဲ့လူကြီးလောက်တားတယ်သူကသုံးနေရည်ချိုးထားတယ်ရန်လူကြီးဖြစ်သေးလားမရှိပါဘူးတဲ့ဘုံကြီးတို့တဲ့ဘုံကြီးကိုလူကြီးလိုလောက်တားလူကြီးလိုမမဘူးလားမမပါဘူးအဲ့ဒီကသူကြီးကဘာကြီးရောငါပဲဒါပေမဲ့ဒီငါကမိဖို့တဲ့ရောက်နေတော့ပြုတ်သွားမှာမဟုတ်ဘူးလားမမပါဘူးဒီခုံငါကြီးရတာကလည်းလက်ပတ်ပြီးမနေဘူးလားနေလားမနေပါဘူးအဲ့ဒီငါရောင်တော်ကတကယ်ငါမတင်နဲ့ငါနှကောင်သာလဲကွဲသွားဘူးလားမကွဲပါဘူးငါရောင်ဆောင်ငါနှကောင်ငါရောင်ဆောင်ငါနှကောင်သံဃာဒိဋ္ဌိသူ့ကိုသိသံဃာဒိဋ္ဌိသူ့ကိုသိဒိဋ္ဌိရောလောဘရောမာနရောသုံးခုဒါဒိဋ္ဌိလေးတည်းကျေလားငါမဟုတ်တဲ့အကြောင်းလေးပဲပြောတာနောက်ကြအဲ့ငါမဟုတ်တဲ့အကြောင်းလေးပြောပြီးတော့ငါလည်းမဟုတ်ဘူးလို့ဆိုတော့မှဖြစ်နေတာလေပါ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 သွားဟုတ်ကဲ့လားငါမဟုတ်မှာပါမှာပေါ့ငါဟုတ်နေဘယ်နဲ့ပါမပြောသမှာပါအဲ့ဒါတန်ဋိဌိကအဂါလိကမဟုတ်ဘူးလားဟုတ်တလားဟုတ်ပါရဲ့ဆရာ။အဲ့ဒါတရားပုံနဲ့အဲ့တော့အဂါလိကတန်ဋိဌိကဖြစ်မှာပထမဉာဏ်တရားလို့ဆိုလေ။ဆက်ချင်းပြောင်းပါမှာ။အခုအဲ့ဒီဟာကြီးငါလို့ရှိသေးလား။ရှိတော့ပါဗျာ။မရှိတော့ဒကမာကြီးတို့တဏ္ဍမပြိလိတာတွေမပါဘူးလားပါရလား။ပါပါဗျာ။အဲ့ပါမှာတတတာကာမိတာအဲ့လိုຢာကကာမယာကံຢာပါဒဒေါသမဆွံ့လွယ်တော့ဟုတ်ကဲ့လားအရင်ကတော့ဘူဘွေးလိုပဲပြေကောင်းဒီမကံဘူးတောက်ဆုံးရတိရောက်သွားမှန်ပါလေပါရင်ဟာအဲ့တော့တော့လုံးပတ်တယ်မင်းတို့ဒီကလည်းထွက်တာပါပဲသဘင်ထွက်ပါချရရငါဘာမှမလုပ်ဘူးအဲ့ငါဘာမှလုံးလုံးစားဘုသူ့ဆိုတာတော့တကယ်ကောင်ငါမှတကယ်ငါမှပြီးငါဘာမှတော့ငါပဲမှတ်တာဘဟိုကလည်းငါပဲမှတ်တာပေါ့ဒီလည်းငါပဲမှတ်တာဘုသူ့တွေညာပြစ်ကြဘူးပြောစမ်းငါတွေညာပြစ်ကြတာအကြီးဒေသတွေညာပြစ်ကြတာကဲဖခင်ညာပြစ်ကြလို့ရှိသလားရှိပါဘူးဘာလို့မရှိရောအဲ့လိုပြရမှာဓမ္မကြီးတို့အဲ့လိုပြရမှာငါဘာမှလုံးလုံးသဘင်ကြီးရွှဲရောငါဘာမှလုံးလုံးဟိုလည်းမကြောက်ပါဘူးညဘာမှရမှာတော့ဘာအဲ့ဒါပြန်ပြောတော့အာကြောက်ချင်းတယောက်သဘင်ဆွဲရကြတယ်ပြပါညတော့သဘင်ကြီးချွဲပြီးတော့ဟိုကလည်းသဘင်ဆွဲဒီကလည်းသဘင်ဆွဲတော့ဘောင်းရပူနေတော့တာပေါ့ဒါကလည်းရစ်ပါပြန်တော့ရင်ဘယ်နဲ့မှမထွက်နိုင်တော့ဘူးအဲ့ဒါဘုသူ့ဘာမှတ်တာတော့ငါတကယ်ငါမှတ်တာအဲ့ဒီဝေလုံးမမှာတပါငါလို့ရှိသေးတာရှိပါဘူးပြည်နေတာမှာတပါငါလို့ရှိသေးတာရှိပါဘူးအဲ့ဒီပြည်နေတာဆိုအယောင်ရောင်လို့ဆိုတော့ဓမ္မကြီးတော့ဟိုဟိုဟိုတုံးလို့ပါလို့ပူတဲ့ခါလေးကြတော့အယောင်လောင်မဟုတ်ဘူးလားတူဝင်းနေတော့တုံးစကားမပြောဘူးလားပြောပါဘူးပြီးတော့တွင်းနေစားမတော်ဘူးလားပြီးတော့ဝါဆိုပန်းမတော်မတော်ဘူးလားအဲ့လိုပြည်နေတာတွေဝင်းနေပွေသွားရင်အဲ့လိုຢာကြီးပြောတာတုံးဘူးတဲ့ပယောဂဘာခေါ်တော့ပယောဂအဲ့ဒီပယောဂကိုဖြည့်ကုလိုက်တော့ပယောဂမရှိတော့လူနာမပြောဘူးလားပြောသလားပြောပါဘူးအဲ့လိုຢာကဒီဒေါသတွေအဲ့လိုပုပြဲတာဓမ္မဒိဋ္ဌိနဲ့သမထိတ္တိ6ဟုတ်ကဲ့လားသမထိတ္တိက6သမထိတ္တိကမှအဲ့ဒီဟာတွေနည်းတယ်အဲ့ဒီဟာတွေကိုကြံမှသမထိတ္တိဖြစ်တယ်ဒီလိုမကြံမှနဲ့ကိလေသာတွေနဲ့နေမှဆိုသမထိတ္တိမဖြစ်ဘူးမဟုတ်လားသမထိတ္တိနဲ့ဒါကြံလေပါသမထိတ္တိနဲ့ဒါကြံလေပါကိလေသာဟာမရှိသတည်းကိလေသာဟာမရှိသတည်းသမထိတ္တိနဲ့မှမကြံမှနဲ့ဘယ်နဲ့ငါနဲ့ကြီးကြံနေတာဘယ်လိုလဲသမာဓိတရားဘာတရားတော်မေတ္တာတရားပါဗျာ။အဲသမာဓိတရားမကတရားဖြစ်တော်မူကိလေသာရဲ့ရှိသေးလားမရှိပါဘူး။သမုဒိယရဲ့ရှိသေးလားမရှိပါဘူး။သမုဒိယမရှိတာဘာတရားတော်မူရောသမာဓိတရားပါဗျာ။ဒါကလည်းသစ္စာကိုဒါကလည်းရောက်သွားတယ်။အဲ့ဒါသမာဓိတိနဲ့ကြံပေးမှသစ္စာရောက်တယ်။
သမာဓိတိနဲ့သာမကြံပါသမာဓိတိနဲ့သာမကြံပါသစ္စာဝေဒရဝေဒတိသစ္စာဝေဒရဝေဒတိသမာဓိတိတစ်ထဲမှာသစ္စာ၄ပါးရှိတယ်ဘုရားမကြီးကသမာဓိတိဆိုတော့တစ်ခါမှမရောက်ဘူးညနေငါနေနေကလားဒီနေ့ကရောက်မရောက်ဘူးလားရောက်သလားမရောက်ပါဘူးသမာဓိတိနဲ့ဘယ်နှချင်းရောက်တော့တစ်ခါမှမရောက်သမာဓိတိသာရှိလေပါသမာဓိတိသာရှိလေပါသစ္စာလေးပါမဝေပါသစ္စာလေးပါမဝေပါသစ္စာလေးပါမဝေတော့ဘူးလားသမာဓိတိကပြောအဲ့ဒီငါးကြီးရှိသေးလားမရှိပါဘူးငါးကြီးကဘာသစ္စာတော့သမုဒိယသမုဒိယပါဘုရားသမုဒိယသစ္စာငါမရှိတော့ခုနကတော့ပူလာတယ်ရှိသေးလားမရှိပါဘူးဘယ်ကြည့်လဲဘယ်ကြည့်လဲမရှိတာဘာသစ္စာတော့မရှိတော့ဘူးမရှိပါဘူးရှိတာနဲ့မရှိတာဖြစ်သွားတာပေါ့မင်းဓမ္မတိတိကဘာသစ္စာတော့သက္ကံသစ္စာပါပါကာယကံဝိကံငြိမ်းတာကဘာသစ္စာတော့သက္ကံသစ္စာပါပါအဲအဲ့ဒီရရှိတာလေကာယကံဝိကံနဲ့ပြီးတော့ကာယကံဝိကံကံငြိမ်းတော့ဝိပါကြီးလည်းငြိမ်းဘူးဝိပါကြီးလည်းငြိမ်းတော့ကိလေသာကြီးငြိမ်းအကိလေသာကြီးလည်းငြိမ်းတယ်ဆိုတာမရှိတော့မရှိတော့သမထေတိရောက်တာသစ္စာလေးပါမရောက်ဘူးလားရောက်ပါပြီဗျာအဲသစ္စာလေးပါဒုက္ခသစ္စာဆိုခုနကပြောတဲ့ကိလေသာဝတ္တကာမဝတ္တဝိပါကဝတ္တလက်ပါတဲ့တဏှာကိုဒုက္ခသစ္စာလို့ခေါ်တယ်တဏှာဘာသစ္စာဒုက္ခသစ္စာပါဗျာအဲတဏှာဆိုဘယ်ဟာခေါ်တော့ကာမဝေဝိပါကဝေကာမဝေဝိပါကဝေကိစ္စတာဝေအဲလဲတာကိုတဏှာခေါ်တယ်ဟုတ်တယ်မို့လားဒီဟာမလဲဘူးဆိုတော့တဏှာကကြီးသေးလားကြီးပါဘူးဗျာဒကမာကြီးတော့ဘယ်သူကလဲပေးတော့ဘယ်သူကလဲပေးတော့အဲငါကလဲပေးနေတယ်မဟုတ်ဘူးလားကြီးပါဘူးဗျာအဲတက္ကသမာဓိတိကလဲတာကြီးငါကြီးပြောလိုက်တော့လည်လည်လေးလားလည်ပါပါဘုရားလည်းတော့မယူမငိမ့်ဘူးလားမရက်ဘူးလားလည်ပါပါဘုရားအဲအဲ့ဒါအဲ့ဒါတမာတိတ်ကြီးနဲ့ဩတမာတိတ်ကြီးအယောင်းကောင်းငါလို့လားသိလိုက်ပါလည်ပါပါဘုရားသိလိုက်ပါတန်တရားဟာမလှဲ့ပါတန်တရားမလှဲ့ပါအဲ့ဒါနဲ့ခါတယ်နိရောဓသစ္စာသိလိုက်တာကမဂ္ဂသစ္စာလေဩတန်တရားကြီးကလည်းမရက်ဘူးလားရက်သလားရက်ပါပါဘုရားအဲ့တော့မာလို့မရှိတော့ဘူးရှိသေးလားရှိတော့ပါဗျာခုသောကြည့်သံအဲ့လိုဆိုကုန်မလားဆိုပါဗျာခေါ်ရင်လည်းစိတ်ကိုမရှိဘူးအဲ့လိုသာသိသုံးမနေငါငါဘာမှတုံးတယ်ဟိုသပင်ဆွဲပါဆွဲမဟုတ်လားဆိုပါဗျာအခုမအောင်မလားမဟုတ်ပါဘူးမန်ဘူးကမာတုံးမန်ဘူးကမာတုံးဘုရားမန္နာတော်သောတာတိလေတာကဘုရားမန္နာတော်သောတာတိလေတာဒကာကြီးတော့မန္နာလားဟုတ်ပါပါဘုရားဓမ္မကြီးတော့မန္နာလားဟုတ်ပါပါဘုရားအဲ့လိုတိလေတာကိုလည်းတိတယ်မတိဘူးလားတိသလားတိပါဘုရားတိမှပယ်တော့မပေါ်တိရင်ဘာဖြစ်တော့ပယ်ပါဘုရားမတိဘဲနဲ့ဓမ္မကြီးတော့ပယ်သလားပယ်ပါဘုရားတိအောင်ပြောရတာပယ်အောင်လို့မဟုတ်လားသူမပယ်ဘူးလားပယ်လားဝင်းထဲမှာမညာနဲ့သစ္စာလေးပါးနဲ့ဓမ္မကြီးကိုတဏှာကပါပြီလားဒီဟာဒီမဟုတ်ဘူးလားဆဲတယ်ဘုရားဆဲတော်ပိဋိတာကဆဲတာဓမ္မကြီးတို့ပိဋိတာမရှိရင်ဆဲသေးလားဆဲပါဘူးအဲ့လိုပါမျိုးဒါဓမ္မကြီးတို့သာဟိုဝတ်ကောင်ဘာဝတ်ကောင်လို့အယောင်ဆောင်အယောင်ဆောင်ဘုရားရဲ့အယောင်ဆောင်ဘုရားပထမအယောင်ဆောင်သောသံဘုရားဒုတိယအယောင်ဆောင်ဒုတိယအယောင်ဆောင်ဤနှကောင်ဤနှကောင်ဒီကဘယ်အကောင်ကအရေးကြီးဆုံးဒုတိယကောင်အရေးကြီးတယ်ဒုတိယကောင်ကငါးတယ်ဆိုတာအဲ့ဒါမရှိမှဘုရားကြီးကိုတက်ကြရဖြစ်ဖြစ်ဒီကောင်တော့ငါလို့မထင်နဲ့တော့ငါလို့ထင်တက်ကြရဖြစ်ဖြစ်သွားတက္ကရာမိစ္ဆာဒိဋ္ဌိကြီးဖြစ်သွားတယ်။ငါတို့မထင်ဘူးဆိုရင်တက္ကရာဒိဋ္ဌိရှိသေးလား။ရှိပါဘူး။ဘဒုကပယ်လိုက်ဆိုတော့ဉာဏ်တော့ဟိုပฏิယပฏิပတ်ဆိုရင်ဉာဏ်ကပယ်လိုက်တာဟုတ်ကဲ့လား။ဟုတ်ပါဘူး။အဲမက်တော့မလေးပါဘောရနိဗ္ဗာန်တရားကိုရပါလို့အရှင်မရလို့ဆိုတာအဲ့ဒီမှာခေါ်တယ်။သကမာကြီးတော့မလုပ်ဘဲနဲ့ရပါမလား။ရပါဘူး။အခုတော့သိတော့မရဘူးလားရသလား။ရပါဘူး။အဲ့လိုပါလေ။ပေါ်ကုန်လားမသူကလည်းအဲ့လိုပြောပြာမဟုတ်ဘူးလားဆာမဟုတ်အဲ့တော့ပေါ့
ကိလေသာဝဲကိလေသာဝဲသမ္မာဝဲသမ္မာဝဲဝိပါကဝဲဝိပါကဝဲဘုသုံးပါးသာလက်လည်းပါဘုသုံးပါးသာလက်လည်းပါတန်တရားဟာဖြစ်သည်တန်တရားဖြစ်သည်တန်တရားသာဖြစ်လေပါတန်တရားဖြစ်လေပါတတဝါဟာဖြစ်သည်တတဝါဖြစ်သည်တန်တရားဖြစ်မှာဓမ္မကြီးတို့ဖြစ်တယ်တတဝါဖြစ်တယ်ဓမ္မကြီးတို့ဟာအဲဒီတန်တရားလက်နေနေတာကိုဓမ္မကြီးတို့လို့ခေါ်တာအဲတန်တရားမရှိဘူးဆိုဓမ္မကြီးတို့ကြည်သေးလားကြည်ပါပါဘုရားအဲ့ဒါကိုငန်းသားလေးပြန်ပေးစမ်းအဲအဲဒီဘုသုံးပါးနဲ့ဒီတန်တရားနဲ့အဲ့ဒါဝတ္တမလာတဲ့လည်းပါဝတ္တမလာတဲ့လည်းပါတန်တရားဟာဖြစ်သည်တန်တရားဟာဖြစ်သည်တန်တရားသာဖြစ်လေပါတန်တရားသာဖြစ်လေပါတတဝါဟာဖြစ်သည်တတဝါဟာဖြစ်သည်တတဝါသာဖြစ်လေပါတတဝါသာဖြစ်လေပါလက္ခဏာဟာဖြစ်သည်လက္ခဏာဖြစ်သည်လက္ခဏာကအနိစ္စဒုက္ခအနတ္တကဲဆဲလဲဆဲတာမြဲသေးလားမြဲပါဗျာလို့ခြင်းနဲ့ကံကုန်ရောမြဲလားမြဲပါဘုရားကိလေသာရောမြဲသလားမြဲပါဘုရားကိလေသာမှမမြဲမဲ့တဲ့ပင်ကာယကံကြံရောမြဲသလားမြဲပါဘုရားဝတ္တေမျက်စိတွေနားရောမြဲသလားမြဲပါဘုရားအဲလက်ညာရယ်ဘုမမြဲမတော်တာရယ်ကြာမစားရဘူးလားစားရတော့စားပါဘုရားမဆင်းရဲဘူးလားဆင်းရဲသလားမဆင်းရဲပါဘုရားအဲ့ဒါတွေဘာလို့အနှစ်သာရကြာကလန်းဘာရဆုံးမှန်ပါဘုရားအာမေစားလို့ပုံပြီးတော့မဆင်းနေဖြစ်သွားတာပဲအဝတ်စုံကဆိုးရတယ်အဝတ်တွေလည်းဆိုးရသွားတာပဲနာကြီးတွေလည်းခုံးနေတဲ့တဲ့လေနာကြီးတွေလက်ပါတွေလက်ကောက်ကြီးဘယ်တဲ့တဲ့အောင်လို့မှန်ပါဘုရားအဲ့ဒါမှမဆက်ဘူးဆိုပြီးတော့နောက်ကဒီပိုင်းနှုတ်အားရတယ်ငကတ်တွေအတင်းထုတ်တာမတည်ခင်ကမဟုတ်လားမှန်ပါဘုရားမရဲ့ငကတ်ရောမထားဘူးတကားလည်းဟိုဘုရားငိုခြင်းမလာကံအချင်းဖြုတ်မပြုတ်ဘူးလားပြုတ်သလားဘုရားဆုံးတော့ဟုတ်ပါဘူးကိလေသာဘုရားကငိုခြင်းကညာလားညာဘူးအဲ့ဒါကိလေသာပြုတ်ဒါတကယ်မှတ်မဟုတ်လားဟုတ်ပါဘူးရှင်ရှင်ငိုခြင်းဘာလို့အောင်သူလာတော့သာကြံနေဆိုတွေးရမှာမျိုးဘူးတော့ဒါလည်းမအေးအလုံးကြီးအတန်းပြည့်ရဲ့ဆက်တာမရှိပါဘူးဘုရားကြောင်းသွားတယ်အနေနဲ့တော့ပုံဘူးအေးတွေးရတာနဲ့ပုံမှာမင်းတို့ပြေးရဖြစ်တော့ဘူးကွာပြန်သွားအဲ့ဒါငွေရင်ညာလားဘုရားကမညာတော့ဘူးဘုရားကိစ္စဝုကမညာတာကွာအဲ့ကိစ္စဝုကညာနေတဲ့နောက်ဘယ်နှလုံးကသူ့လိုကောင်းဖြစ်ပါမလို့သမာပြေကြီးဘုရားဘာသာဆိုပြီးသူ့လိုကောင်းလည်းမဖြစ်ဘူးအဲ့လိုကြီးကလူချင်းနေတော့မဟုတ်လားဘုရားကျေးဇူးတော်ကြောင့်သာသာ